Da blue do no mani lo, takudo simluma, Kasata Buya do no malo, Padoni Magato Mugo Hila Totini, Takanima, Deninya E, di Miwena, Mo Buni Sosrilla Pue Politi de Pago Toni, Padoni Mapueta Quetaya, Ribala Labapue, Labco Bala Gabu, Labacarilo Mulo Babatano, all at the Bleco, Simluma Kasata Buya do no malo, a sone, Bacanahuma Tandi, Stranu Labu Populi. Sir, 12 body the power only law. Tam Ludo no mani lo, Simisipo Magi, Pum Pokwa, Setopo de Paco, di Nogade, Le Tao, no Malakapo, Sata Bourgeois, Le Tate, Udom de Paco, Pacific Bagasata Bourgeois, Pacific Bawam de, no Pacific Bagasata Bourgeois,
la hibwa khona ludo pwido te pha le hilo ta lum te go lo thu su ne klem te pha kho ni lo akai ni pakle to ko su pata mu tho ba tho ka sa ta bo ywa sa ka to ni lo he ta wi to ko ywa at ke ta khu no ko tho to ko pata ke kho ke alert ke le to ko su a me nya orota si tho btra do ko tho to ko orota ta wi te ke a ge di i ywa me ka sa pha do do so pa pha do to ga le ka sa khe le pho ko lo lo khi ba tu ka pha le pwe ro ta e ta ta ka nyo pa ta bu so si ya ba ka sa si blu ma pa ta bu ywa do no ma ni lo khu ni khu to pe le khop lo pwe ma ra ka sa blu ta sui ti pha lo ta ka di ba pa du ni ba ka do mu go khi la to ti ni doဘကစတဲ့တော့ဘလပွဲမှာတော့ကစားဘလူတာဆွေတိတဖာတော့ဘဒုနေကတော့တခွက်တရတော့လကစားတာဘုကတဲ့ကတော့နေပွားတော့မူတနေညိုင်လောဒီမီဝဲတာမို့အဘွနေဆော့စထရီလပွဲပိုလီတိတဖာကိုသူနေဘဒုနေပါပွဲတခွက်တရဂေးပါလပွဲလပကိုပါလကစားတာဘွရွာအကဘူးလတာတပလီဒီတော့ပကရေလုံးလူပါကစားတာဘွရွာခိုးပါတဘလူလောတကဒီပါစစ်လူပါဘာတာဘွရွာဒုနောမနီလောဒါဆကတော်ဝရအလွယ်အကလုကလုဆကတော်လောတနာကိနေထောဝနေနေအချွဲကွာချွဲကွာနတလောတူပါနေအေပွားလဲနတာအေအထူးယူလောနမောပွားလဲနဘลุนတာဆွေတိတဖာခိုးပါဒါဘလူဒိုနောမနီလောတော့ဆကတော်နာရခဲလောပွဲကစားဖုံဖကွာတိတဖာပမီဝရလက်တာလောအပူအတော်တနာကေခေါပလလကစားဘလူတာဆွေတော့ခုတ်တာနေဆကတော်နာရခဲဤလက်တတ်ဖလခေါနေပိုပါလကစားတံပွားခေါ်ချိမေညာလက်တတပလီတော့တကနိပါဆွေပါကစားဖုံပကွာလောအိုလကစားတံပွားခေါ်ချိမေညာကိုဒီနောကတဲ့ဟေဘာမ်တလနောကိုဂီဘာနောတာအဂီဘာလလပပွဲတော့ဒီမေကစားဖုံပကွာတိတဖာလမူလာကြလကစားတံပွားအိုဆရီတော့ကစားတံပွားတုန်နေကဒိုနေပါဝဲတတုမိတမူတတုခုတခုတာခုတာဖို့လဟဲလကစားတံပွားအိုဆွေပါဝမ်တေကိုဒီနောကတဲ့ဆွေမစကောပွားလပါထရုံတေကိုဒီနောကတဲ့တော့ကစားတမစောစိကစားမာရလပတုကိပတာလဲဘူးကနေဝဲမလာကရပွဲဖို့ကိုဆွေပါမှုတကောညာအေးပညာတရာမှုလောအဝဲကိခေါ်ရင်တော့ပွားလက်တလေခေါပလတာဥတာပူစီကောပေအောလူစီတုကတိုအောဟေဂီဟေမာအောဟေမာတာတန်ဒူတာတူဒူလလပပွဲတာချုကဖာတုကညာလောကမင်နာဝဲတာဟဲလကစားတံပူယောလောကမင်နာဝဲတာမကစားတံပူယောတာကိုဆွေမတာတဝိစီတော့ပထမလာကပောကစားတံပူယောကမင်နာဝဲတာလူလဘကစားတံပူယောတာကိုဆွေမနေတကေပါမူတကောဤပတာလူကမင်နာဝဲတာလူစုကနမှုလဲထော်မစုကစားတံပူယောအိုဆွေတာညောမဆပွားဥဒပွားပဝါဆောပွားထုစုနေကလေပွားလက်ခုတံမွေရှုခရမီပခိနာပစိဘလူနာတော့ပဒုအလောကိပနိုင်စကတော်လန်စုပူလောပတာမဆောစီယာပကဆာအာမင်ပဝဲကိုဒီနောကန်တယ်လောပကတဝေစစ်တော်ပဒကစားတံပူယောကိုသာတော်နေခုစီယသာတော်နေခုစီယယေရှုအဖလေလတေကူပူဝရလူစဝတဆုပကတဝေယောကိုဆဒနေတကေ
လူတို့နော်မနေလော first simple ပုံပါကေရွာပေါ်ကမူရွာပေါ်ဆော့ဆွေကိုဒီနော်ကတဲ့လက်တော်ဝစီချပ်တစာတမူရမီပပလက်စရပါလက်တာဒီမီsimple ပါတူတို့နော်မလောမူတို့ညာအေးဝါလက်ခိခေါ်ရင်နော်ပွားလက်တာလက်ခေါ်လို့တောက်တာနေမိဝဲတာပညာတရာမူလူကြလောအခိနေဒီလောတာဆက်ပတော်လောအဝဲစုခုနေလောတမကတေစုပြ၍ဗမာလူပဲပြောခွင့်ပြုပါရှင်အထူးဖြစ်ရှုစာဖျားခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ပြီးတော့မှကျမကိုဒီလိုတက်တဲ့ခံခွင့်ပေးတဲ့ဆရာတော်ကြီးနဲ့အတင်းတို့တင်းသားအတင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ကျမတို့ပြောမယ်ဆိုကျမတို့ရဲ့အသက်တာရဲ့အကြောင်းတက်တဲ့ခံဖျားခင်ရဲ့ကျမတို့အရောက်စီတိုင်းကိုကောင်းကြီးပေးတဲ့အရာတွေကိုကျမတို့ပြန်လည်ပြီးမှရည်တွက်မယ်တက်တဲ့ခံမယ်ဆိုလို့ရှိရင်ကျမတို့အရောက်စီတိုင်းမှာမတူညီတဲ့အရာတွေပြောင်းများစွာရှိကြမှာကျမတို့မှာဖြစ်ပါတယ်ဆိုတဲ့အခါမှာကျမမှာလည်းအများကြီးရှိရဒါပေမဲ့လည်းပဲကျမရဲ့အသက်တာဖြတ်တန်းခဲ့ရတဲ့ဟာကိုအတူချုံအနေနဲ့ကျမအနေငယ်တက်တဲ့ခံခြင်းပါတယ်ဟိုငယ်ရွယ်စဉ်ကလေးဘဝပညာသင်နေတဲ့အချိန်ကတပိုင်းပေါ့လေနော်ပြီးတော့လုပ်ငန်းခွင်ထဲမှာရောက်ရှိလာတဲ့အချိန်ကတပိုင်းရဲ့အခုလောလောဆယ်ကျမတို့တွေ့ကြုံခံစားနေရတဲ့ကောင်းချီးမင်္ဂလာတွေအတွက်ရဲ့စူပါမအနေငယ်၃ပိုင်းအနေနဲ့ပိုင်းပြီးမှကျမပြပြချင်ပါတယ်ကျမဟာဆိုလို့ရှိရင်ဒီကျမတို့ဗမော်မျိုးရဲ့ဗမော်မျိုးနဲ့ပေါ့လေ12မိုင်လောက်ဝေးတဲ့ရွာလေးမှာမွေးဖွားခဲ့ပါတယ်ပြီးတော့ကျမပညာသင်တဲ့အချိန်မှာပဲကျမ၄တန်းမအောင်သေး၄တန်းကျောင်းကိုတက်နေတဲ့အချိန်မှာပဲကျမတို့အမေဆုံးသွားပါတယ်ဒါပေမဲ့လည်းပဲဖျားတခင်ကဘလို့ပြင်ဆင်လဲဆိုစချင်းတော့ကတော့เนาะကျမတို့နားမလဲဘူးကျမနားမလဲခဲ့ပါဘူးဒါပေမဲ့လည်းပဲကျမကိုကြည့်ရှုပြုစုစောင့်ရှောက်မဲ့ကျမတို့အဖွာအတော်အဖြစ်ကျမတို့ကိုဖျားတခင်ကပြန်ပြီးမှပြင်ဆင်ပေးတယ်အမေဆုံးသွားပြီးတဲ့အခါမှာကျမတို့ညီမနှစ်ယောက်စလုံးကိုကျမအဖေကခေါ်လိုက်တယ်သူပြန်မှကြည့်ရှုစောင့်ရှောက်တယ်အဖေနဲ့ကျမအတော်အပြိုကြီးဟိုပေါ့လေကျောင်းဆရာမတယောက်ရှိတယ်သူတို့နှစ်ယောက်ကနေမှကျမကိုတာဝန်ယူမှကြည့်ရှုစောင့်ရှောက်တယ်ပြုစုပြောထောင်ခဲ့တယ်အဲ့ဒီခါကျတော့ကျမ1989ခုနှစ်မှာကျမ10တန်းကိုအောင်မြင်ခဲ့တယ်10တန်းအောင်သွားတဲ့အခါမှာလည်းတစ်ထစ်ကျမမှာနည်းနည်းလေးအခက်အခဲပြန်မှဖြစ်လာတယ်ဘလို့ဖြစ်လဲဆိုတော့ကျမပြပြချင်ပါတယ်ကျမ10တန်းအောင်တဲ့အခါကျတော့ချက်ချင်းကျမတက်ကတူလည်းမတက်ဘူးအဝေးတင်လည်းကျမမဖြေဘူးကျမစိတ်ကူးတဲ့မှာငငယ်ကလေးကကျမဘာရွေထားလဲဆိုတော့ကျမကြီးလာလို့ရှိရင်မို့လေကျမကလူနာများကိုပြုစုစောင့်ရှောက်မဲ့သူနာပြုဆရာမကလေးတယောက်တော့ကျမဖြစ်ချင်တယ်ပေါ့အဲ့လိုဆန္ဒရှိတယ်ရှိတဲ့အခါကျတော့ကျမတို့အဖေကိုကျမပြောတဲ့အခါကျမအဖေကလည်းကောင်းတယ်အဲ့ဒါကောင်းတယ်ဒါဆိုရှင်နေအဲ့ဒါပဲလို့အဲ့ဆိုလို့ရှိရင်နေတကယ်လို့တက်ကတူဆက်တယ်ဆိုလို့ရှိရင်တပိုင်းတစ်ဖြစ်မယ်မရှောက်နဲ့ဒီလိုပဲနေလိုက်ဆိုတဲ့အခါကျတော့ကျမဒီလိုပဲနေလိုက်ရောနေလိုက်တဲ့အခါကျတော့စစချင်းကတော့အသက်တည်းငငယ်တယ်နောက်16နှစ်ပြည့်လာတဲ့အခါကျတော့နာစင်ကရှောက်သူတို့ခေါ်ရှောက်လာခေါ်တဲ့အခါမှာကျမရှောက်တယ်အဲ့တုန်းကဆိုလို့ရှိရင်အခုခေတ်လိုမျိုးများဆဆလေးသူတို့မခေါ်ဘူးကျမတို့ဗမော်မျိုးနဲ့ရွှေကူမျိုးနဲ့မစီမျိုးနဲ့မိုးမောက်မျိုးနဲ့အဲ့လိုမျိုး၄မျိုးနဲ့ကျမတို့ရှင်ပြိုင်တဲ့အခါမှာကျမတို့3ယောက်ဟောစားဖို့ရေးပြေအောင်ဝါကြရောကျမတငယ်ချင်းရဲ့ကျမရဲ့နောက်တစ်ခါသူတို့ရဲ့in service တဲ့ကmidwife တဲ့ကတယောက်ရဲ့ကျမတို့3ယောက်ကိုသူတို့ဟောစားမြစ်နာကိုတဲ့နှုတ်ဖြစ်ရမယ်ပေါ့အဲ့လိုမျိုးခေါ်လိုက်ရောအဲ့အချိန်ခါမှာဆိုရင်ကျမတို့ဗမော်နဲ့မြစ်နာပြောမယ်ဆိုရင်အခုခေတ်ဆိုရင်ကားလမ်းပေါက်တဲ့ကျဆိုနေ့ချင်းပြန်တော့တွားလို့ရတယ်မနေ့တွားလိုက်ညနေပြန်လာလို့ဆိုရင်လည်းပဲညနေခါမိုးချုပ်ခါနေလောက်တော့ပြန်ရောက်နိုင်တဲ့အခြေအနေဒါပေမဲ့အဲ့အချိန်မှာဆိုလို့ရှိရင်လေရင်လန်းတလန်းရှိတယ်နောက်တစ်ခါဒီအရာဒီမြင့်ရဲ့တောင်ဘက်ကိုလေကတာဘက်ကိုစုံပြီးတော့မှကတာနေပြီးမှနဘာကိုကူးပြီးမှမြင့်ရထားနေတဲ့အဲ့လိုခက်သွားရတယ်အဲ့ဒီခါကျတော့ကျမတို့3ယောက်ကတက်ဖြေကြရောမြစ်နာမှာနှုတ်ဖြေတက်ဖြေပြီးတော့တလကြာတဲ့အခါမှာ result ကအောက်လာအဲ့ဒီခါကျဘသူပါလဲဆိုတော့ကျမတငယ်ချင်းကပါတယ်ဖြစ်ကျင်တဲ့ခါကျတော့ကျမတငယ်ချင်းကသူကအဲ့မှာနှုတ်ဖြေထားပြီးတော့မှ
ပြန်လာတဲ့အခါသူကတလမပြည့်ခင်မှာပဲသူကအိမ်တော်ပြုတ်သွားရောပြုတ်သွားတဲ့အခါကျတော့သူကမတက်နိုင်ဘူးပေါ့နော်အဲ့ဆိုတဲ့အခါကျကျမမျောလင့်ခဲ့တာကျမသူမရှိတော့ပေါ့နော်ကျမထဲ့မှာပဲပေါ့ဒါပေမဲ့အဲ့ချိန်ကဖုန်းတွေပါလည်းမရှိဘာမှဆက်သွယ်ရခက်ခဲတဲ့အခါကျတလပြည့်တဲ့အခါလည်းဘာမှအကြောင်းမကြားနောက်မှပြန်တည်ကြားတဲ့အခါကျတော့ဘယ်လိုဖြစ်လဲဆိုတော့သူတို့မြစ်ကျနာကပေါ့နော်ညှိဆက်ရဘူးပဲတင်တန်းတက်တဲ့အချိန်ကလည်းအရင်နီးွားတယ်တဲ့၄-၅ရက်လောက်ပဲလူတော့တယ်တင်တန်းဖွင့်မဲ့အချိန်နဲ့ဆိုတော့သူတို့အညှိဆက်ရထည့်လိုက်တယ်ဆိုကျမစိတ်ဓာတ်ကြွားပေါ့နော်စိတ်ဓာတ်ကြွားပြီးတော့မှဒီလိုပဲနေလိုက်ရောကျမတငယ်ချင်းတွေကသူတို့ကစံပွဲအောင်တာနဲ့တချို့တွေဆိုချက်ချင်းလုပ်ငန်းခွင်တွေဝင်ကြတယ်အသက်မပြည့်ပဲသူတို့ဝင်သွားတယ်ဆက်ရှင်နေပြီးလို့ရှိရင်သူတို့စပေးမယ်ပေါ့လေစပြီးမှလုပ်ပေးမယ်ပေါ့လောလောဆယ်ဆက်ရှင်နေမပြည့်ခင်ကကြတော့ဒီတဲ့သူတို့ကိုအစမ်းခမ်းပေါ့လေအဲ့မျိုးမှဝင်သွားကြဆိုတဲ့ခါကျတော့ကျမတုံးနေလုံးကြီးအဲ့လိုမျိုးပဲနေလိုက်ရောနောက်ပိုင်းကျတော့ကျမတိတ်လည်းမလျှောက်ဖြစ်တော့ဘူးနော်စိတ်လည်းတိတ်မဝင်စားလာတော့တမျိုးဖြစ်တဲ့ကတငယ်ချင်းကနေကဒီလိုနေလို့မဖြစ်ဘူးအလုပ်လုပ်ရအောင်ဆိုတဲ့ကကျမတငယ်ချင်းတယောက်ကရုံးကနေမှသူ form လေးတွေယူခဲ့ပေးတယ်သူကိုယ်တိုင်ဖြည့်ပေးတယ်ပြီးတော့မှလောလောဆယ်တဲ့စီရေးဝင်လို့ရအောင်ဆိုမှအဲ့ဒါနဲ့ကျမလည်းစီရေးဖြစ်သွားပြန်ရောဝါသနာပါတဲ့ဟာမလုပ်ခဲ့ရဘူးပေါ့နော်ဒီလိုနေရင်းနဲ့စီရကြောက်လေးပဲကြာဆိုလို့ရှိရင်တက်လန်းသိမ့်မရှိဘူးတဲ့ဒီပညာရေးလမ်းကိုပြန်ကူးကြရအောင်ဆိုမှပညာရေးလမ်းကိုပြန်ကူးရောဆိုတဲ့အခါမှာကျမဒီစာပေါ်လဲစာတင်တဲ့ဟာကိုကျမဝါသနာမပါခဲ့ဘူးဒါပေမဲ့လေကျမလှုပ်ရင်းနဲ့ပထမတစ်နှစ်မှာတော့ကျမဒီလိုပဲနေမယ်ဒါပေမဲ့တခြားဟာကိုပြန်ပြောင်းမယ်ပေါ့လေဒါပေမဲ့လှုပ်ရင်းနဲ့ကလေးတွေကိုကျမဟာလေတဖြည်းဖြည်းနဲ့တန်ရိုးစင်ရှိလာဒီကလေးတွေကိုလာမယ့်နေ့ကြလို့ရှိနေကျမဆက်ပြီးမှတင်အောင်မယ်ပေါ့အဲ့လိုမျိုးလေးနဲ့ပဲကလေးနေနေတာကျမပြောလာပြီးတော့မှကျမဟာနောက်ဆုံးဒီလိုမျိုးပေါ့နော်ပညာရေးဝန်ထမ်းတယောက်ဖြစ်ခဲ့ရတယ်ဒါဟာကျမဘာကိုပြောချင်တယ်လဲဆိုဖျားတခင်ရဲ့အကောင်းကြီးမင်္ဂလာဟာလေတိတ်လှပတာပေါ့နော်ကျမတို့ကိုပုံသွင်းပေးတာကိုဖြစ်ချင်တဲ့အရာကိုမဖြစ်စီတော့လည်းပဲဒီလုပ်ငန်းခွင်မှာကျမဟာတော်တော်လေးပျော်သွားတယ်အခုပြင်စီယူတဲ့အင်မတန်ပျော်ရွှင်မှုခံစားရတယ်ဆိုတော့ကိုကျမသိရှိနားလည်ရတယ်ပြီးတော့မှခုနကျမပြောသလိုပဲဒီဆယ်တန်းအောင်တဲ့အခါမှာကျမတွေ့ကြုံရတာအခုဒီလိုမျိုးပေါ့လေဒီအလုပ်နဲ့ပတ်သက်ပြီးမှတစ်ခုနောက်တစ်ခုကြပြန်တော့လည်းပဲပညာရေးဘိုင်းကိုကျမပြန်ဆက်တာပေါ့နော်လုပ်ငန်းကတည်းကဒါဆိုရှင်တော့ကျမဘာပဲဖြစ်အဝေးတင်လုပ်ငန်းခွင်ကနေပဲအဝေးတင်ပြန်တင်မယ်အဝေးတင်ကိုပြန်ဆက်မယ်ဆိုပြန်ဆက်ရောဆက်ပြန်တဲ့အခါကျတော့ကျမအဝေးတင်ရုံးကိုသွားတဲ့အခါကျတော့ကျမကခါတိုင်းလူမျိုးပဲအောက်မေ့တာပေါ့နော်ကျမအောင်ခဲ့တာကျတော့တိတ်ပန်တွဲbio physics chemistry အမျိုးနဲ့အောင်ခဲ့တာကိုအဲ့လိုမျိုးတင်ချာဒီလေးပါထွက်ပြီးတော့မှအဲ့အောင်ခဲ့တဲ့အခါကျတော့ကျမဝါသနာပါရစားပေါ်တိတ်ပန်တွဲ line ကိုရမယ်ပေါ့တလျှောက်တဲ့အခါကျအဲ့အဝေးတင်ရုံးကအကူကြီးကဘာပြောလဲဆိုနင်ဟာတဲ့ဆယ်တန်းအောင်ပြီးတော့မှဒီလိုပဲပြစ်ထားတယ်တဲ့ဘာမှလည်းမလျှောက်ထားတဲ့အခါကျတော့အခုဒီချိန်ရှောက်လို့ရှိရင်တဲ့မင်းကဝိဇ္ဇာတွဲပဲရမယ်အဲ့ခါကျမတို့ကအကြီးရဲ့စိတ်တကြပြီးမှဝိဇ္ဇာတွဲနဲ့ဆိုရင်ကျမတို့ဘွဲဆိုတာကျမရတော့မှာမဟုတ်ဘူးပေါ့ဘာလို့ဆိုကျမကြောင်းတက်ခဲ့တဲ့ကာလပတ်လုံးမှာကျမတွေတက်စားဆိုအရန်ပြင်းတယ်တမိုင်းကျရမှာအရန်ဖြစ်တယ်တွေ့ချက်ရမယ်ဆိုကျမအရန်ပျော်တယ်အဲ့လိုဖြစ်တဲ့ခါကျဘွဲတော့ရတော့မှာမဟုတ်ဘူးပေါ့နော်အဲ့လိုမျိုးပဲကျမစိတ်တကြဒါပေမဲ့ဘာပဲပြကြိုးစားကြည့်မယ်ပေါ့အဲ့ခါကျတော့အဲ့ကိုကြီးကကျမကိုနည်းနည်းလိုင်းညွန်ပေးရပေါ့နော်အဲ့ဆိုရင်တဲ့မင်းနဲ့ဝိဇ္ဇာတွဲထဲမှာတဲ့ပထဝီ geography ကိုယူလိုက်တဲ့အဲ့ဒါဆို second year ဖြစ်တင်ချပါတယ်တဲ့ math ပါတယ်တဲ့အဲ့နဲ့ကျမအဲ့ဒါယူခဲ့ကြိုးစားနဲ့ဘာပဲဖြစ်ပွဲလေးတစ်ခုတော့ဖျားခင်ပြန်ပြင်ဆင်ပေးတယ်ဒါဟာလည်းပဲကျမကျေးဇူးတော်ချီးမွမ်းပါတယ်တင်ရင်နဲ့ပဲကျမဒီပထဝီဝါဒနာကိုလည်းပြန်ပြီးမှပါလာတယ်ဒါပေမဲ့လည်းပဲနောက်လုပ်ငန်းခွင်ကိုပြန်ရောက်တဲ့အခါကျတော့ကျမပထမအဆုံးကကျမမူလာရမ်းပေါ့လေရွာမှာနည်းနည်းကြားတယ်ပြီးတော့မှမူလာရမ်းနဲ့ပဲကျမမုံမောင်အထက်ကကိုရောက်ခဲ့တယ်မုံမောင်အထက်ကကိုရောက်ချင်းပဲကျမတို့ရဲ့ဆရာကြီးရပေါ့လေကျမဝါဒနာပါရကျမရဲ့ဒီ math တို့ science တို့သိပ္ပံတို့ဒါကိုပဲကျမသင်ခိုင်းတယ်ကျမရဲ့ major ဖြစ်တဲ့ဒီဝိဇ္ဇာကိုသူမသင်ခိုင်းဒါလည်းကျေးဇူးတော်အရန်ချီးမွမ်းတယ်ဘုရားတခင်ရဲ့ကျေးဇူးတော်တက်ပဲကျမပညာဒီဘွဲလေးကိုကျမဝိဇ္ဇာဘွဲရခဲ့တော်လည်းပဲကျမဝါဒနာပါတဲ့
ဘာသာရပ်ကိုဒီဘုရားသခင်ကပြင်ဆင်ပေးတယ်လို့ဒါလည်းဘုရားသခင်ကိုအရာကျေးဇူးတွေနဲ့လို့ကျမတသက်ခံခြင်းပါတယ်ဖြစ်ကျင်တော့လည်းပဲအဲ့ဒီကျမကိုအဲ့လိုမျိုးအလေတန်းပိုင်းမှာပြန်တင်ခိုင်းတဲ့အခါမှာအဲ့ဒီကျောင်းမှာဆိုလို့ရှိရင်သူကနည်းနည်းအဲ့ဒီချိန်ခါမှာလည်းမအေးချမ်းဘူးမအေးချမ်းတဲ့အခါကျတော့တာဝန်ကျတဲ့ဆရာမတွေကချစ်ချစ်မလာဘူးပြောင်းရမယ့်ဆရာတွေကျတော့ချစ်ချင်းပြောင်းသွားကြတယ်ပြောင်းသွားကြတဲ့အခါမှာကျမအဲ့တုန်းကငယ်တော့လေငယ်သေးရပေါ့နော်ပြီးတော့မှဆက်ချင်းဆိုတဲ့အခါကျတော့ဆရာကြီးကကျမကိုဘာတွေပေးပြန်တယ်လဲဆိုတော့ဒီအတန်း9တန်း6တန်း9တန်းဒီမှာ mess တီးပေးတယ်ပြီးတော့မှဟိုဥစားအစိုးရစစ်ဖြစ်တဲ့10တန်းမှာကျတော့ကျမကိုတိတ်ပံတွဲပြန်ပေးပြန်ရောကျမတို့အဲ့မှာပထမနေ့ဆိုတဲ့အခါကျတော့ဒီ10တန်းတိတ်ပံကိုကျမတို့လေးအခက်ခဲဖြစ်တယ်အဲ့ဒီနေ့မှာပဲကျမငှက်ဖြားတွေလည်းပြန်မှမိလာတယ်အဲ့ခါကျတော့ကျမလည်းစိတ်ညစ်တယ်ဒါပေမဲ့ကျမဆူတောင်းတယ်အဲ့ချိန်မှာကျမအဖေရရှိသေးတယ်ရှိသေးတဲ့အခါမှာစနေတင်းနေဆိုကျမအိမ်ပြန်လာတယ်ပြန်လာတဲ့အခါကျတော့ကျမတစ်ပတ်စာကိုကျမဒီစစ်တမ်းအတွက်တိတ်ပံအတွက်ကိုကျမပြင်ဆင်တဲ့အခါမှာကျမဘယ်လိုပြင်လဲစာရဲကျမဖတ်လို့မရဘူးမျက်လုံးတွေကလည်းနည်းနည်းဝါဆိုကျမအဖေကကျမကူညီပေးတယ်ကျမအဖေကကျမကိုစာတပုတ်ချင်းစီသူဖတ်ပြပေးတယ်ဒါလည်းဖျားခင်ပြင်ဆင်ပေးတယ်ဖျားခင်ရဲ့ကျေးဇူးတော်ကျမရဲ့ခွန်အားနဲ့ဆိုကျမဘာမှမတတ်နိုင်ဘူးနေရလည်းမကောင်းဘူးဒါလည်းပဲဖျားခင်ဟာဆိုလို့ရှိရင်ကျမရဲ့အဖေအားဖြင့်ကျမကိုဒီလိုကူညီမဆားခဲ့တယ်အရာအားလုံးဟာဆိုလို့ရှိရင်ဖျားခင်ဟာကျမတို့ကိုလှပပလေးနဲ့ကောင်းကြီးမင်္ဂလာကိုညီအမျိုးမျိုးနဲ့ဒီလိုလှည့်ပပြီးမှသူပေးနေတယ်ဆိုတာကိုကျမသိရှိနားလည်ရပါတယ်ဒီလိုနဲ့ပဲကျမလုပ်ငန်းခွင်မှာကျမအရန်ပျော်သွားတယ်ဘာလို့လဲဆိုတော့ဒီကျမရဲ့လှုပ်တဲ့တစ်လျှောက်လုံးမှာဆိုလို့ရှိရင်ကျမအင်မတန်မှဝါဒနာမပါတော့ဒီသမိုင်းဒီပါဒီကျမမတင်ဘူးခဲ့ဘူးအဲ့လိုကျမဝါဒနာပါတဲ့ဟာကိုဘုရားသခင်ကပြင်ဆင်ပေးတယ်ဆိုတဲ့အခါကျတော့ကျမသူများတွေကဟို SAT ဒီပါဒီပြန်ရှောက်ကြပြန်ရောရှောက်တဲ့အခါကျတော့ငါမရှောက်တော့ဘူးလို့ဘာဖြစ်လို့လဲဆိုတော့ SAT ဘိုင်းရောက်သွားလို့ရှိရင်အထက်တန်းရောက်လို့ရှိရင်တော့သူ့ဘာသာရေးရလိုက်ပဲတင်ရတယ်ပေါ့နော်အလေတိုင်းပိုင်းမှာကျတော့လူအပ်ချက်ရဆရာကြီးတွေကကြည်ပြီးတော့မှဆရာမတီရဲ့အခြေအနေအတိုင်းကိုသူတို့ရဲ့ကျွမ်းကျင်ရာကိုပေးတယ်ပေါ့အဲ့ဆိုကျမမလျှောက်ဘူးဒီလိုပဲနေတယ်ဒါပေမဲ့လည်းပဲဖျားတခင်ကဘယ်လိုပြင်ဆင်ပေးတယ်လဲဆိုတော့ကျမကိုဒီလှုပ်တဲ့နေပေါ့နော်BED ဖြေရမယ်ဘိုင်းရဖြစ်လာတဲ့အခါကျတော့ကျမတက်ဖြေကြည့်အဲ့ချိန်မှာဆိုရင်ကျမအသက်ကလည်းတော်တော်လေးရပြီနော်တော်တော်လေးအသက်ကရနေပြီဖြစ်တဲ့ခါတော့အုံနောက်ထဲမှာဘလောက်ကြံသေးလဲဖျားတခင်ပေးထားတဲ့အုံနောက်ဘလောက်ကြံလေးပေါ့လေကျမတက်ကြည့်ရပြီးဒီတက်တဲ့အခါကျတော့ဖျားတခင်ကောင်းကောင်းကျမကိုပြင်ဆင်ပေးတယ်ကျမရဲ့မိသားဟာပထဝီဝိဇ္ဇာဖြစ်တော်လည်းပဲကျမကောင်းကောင်းလိုက်နိုင်တယ်ပြီးတော့မှလည်းပဲအောင်မြင်လာတဲ့အခါမှာပကုံးလေတွတ်ချွန်လေးနဲ့ပေါ့လေဖျားတခင်ကကလိုဖိုင်ပါအဲ့လိုမျိုးလေးနဲ့ပေးခဲ့တယ်ဒါဟာဖျားတခင်ရဲ့ကျေးဇူးတော်တက်ပဲဆိုတာကျမသိရှိနားလေရတယ်ကျမစချင်းကျမတွေးခဲ့တယ်ဝိဇ္ဇာပွဲနဲ့ဆိုကျမတို့စာမကျက်နိုင်ဘူးဆိုတော့ကျမပွဲလည်းရတော့မှာမဟုတ်ဘူးလို့ချိန်ခဲ့တော့လည်းပဲဖျားတခင်ဟာကျမကိုညီးမျိုးနဲ့ကောင်းကြီးပေးတယ်ဆိုတာကိုကျမသိခံခြင်းပါတယ်နောက်တစ်ချက်ကကျတော့ကျမဒီအသက်အရွယ်ကြီးလာတဲ့အပိုင်းပေါ့လေပြင်ဆင်ယူခါနီးအဲ့လိုဖြစ်လာတဲ့အခါကျတော့ကျမတစ်ချက်လောကီသားတယောက်အနေနဲ့ကျမနည်းနည်းပြန်ပြီးမှစိတ်ပူတာပေါ့နော်ပြင်ဆင်ယူတဲ့အခါကျတော့ရှင်လုပ်ငန်းတစ်ခုခုတော့ရှင်ကောင်းမှာပဲပေါ့ဘာပဲဖြစ်ဟိုစားငါတလကို9000လောက်အပူငွေလေးရှင်တော့ပူကောင်းမဲ့ထင်နေပေါ့ကျမအဲ့လိုမျိုးတွေးမိခဲ့တယ်အဲ့ဒီအချိန်မှာကျမပြင်ဆင်ကမယူသေးဘူးကျမပြင်ဆင်ယူရမှာကနောက်နေ့ຫນွေလောက်မှယူရမှာအဲ့ဒီမှာကျောင်းဟိုပါပေါ့ねအောက်တိုဘာကျောင်းပိတ်လောက်မှာကြတော့ကျမကိုပိုင်ကျောင်းတစ်ကျောင်းကျမတို့ဒီမှာအဲ့ဒီမှာကိုပိုင်ကျောင်းက3ကျောင်းလောက်ပဲရှိသေးတယ်အဲ့ဟိုစားပေါ့စေတနာကျောင်းကလည်းကျမဆက်သွယ်လာတယ်သူတို့စီမှာလုတ်ပေးပေါ့ပြင်ဆင်ယူလို့ရှိရင်ပေါ့ဒါပေမဲ့သူတို့ဆရာမကြီးနဲ့လာတွေ့ပေးအောင်တဲ့ကျမအေရှိကဆရာတို့လည်းသိတယ်ကျမတို့ဟိုဆရာမတို့တချင်းမြင့်စီကနေပြမကျမကိုအဲ့လိုမျိုးလာပြောတယ်ဟုတ်ကဲ့ပါလို့ကျမအားတဲ့အခါမှာလာခဲ့ပါမယ်ပေါ့ကျမဒီလိုပဲထင်ထားခဲ့ပဲဒါပေမဲ့နောက်မကြာခင်မှာကြတော့တစ်ပတ်နှစ်ပတ်လောက်ကြာတယ်နောက်ပိုင်းမှာကြတော့မချင်မပဲနဲ့ကျမရဲ့အိမ်ဘေးကကျမအမပြောတယ်ဖိချာတဲ့ပေချင်းအားတယ်လေတဲ့ကျမကလို့စနေနေ့ဆိုတော့ကျူရှင်တခါတစ်ချိန်တွားပြီးလို့ရှင်ကျမအားပါတယ်လို့တဲ့ဟိုဟာဘုန်းနေဒေါက်တာစုမြင့်တို့
တော့တခြားတော့ချီရီတောင်လို့လင်မယားကဖုန်းဆက်တယ်တဲ့အဖြစ်ချာစီလာမယ်တဲ့အဲ့လိုပြောရကတဲ့သူတို့ကျမဆက်တွေရဘလူးမစဉ်းစားလို့မရဘာကိစ္စနဲ့ကျမစမလာမှာလေပေါ့နော်သူရဲ့သားအငယ်လေးကိုတော့ကျမအတန်းထဲမှာတင်ရွာပူးတယ်ဒါပေမဲ့သူကလေးတွေအကုန်လုံးကြီးပြီသမီးနှစ်ယောက်စလုံးအလုတ်ကင်နဲ့ဖြစ်နေပြီအကြီးမဆိုလို့ရှိရင်သူ့အမေနဲ့အတူတူပေါ့လေသူတို့ဟို international english တွေသူတို့အိမ်မှာတင်နေဆိုတာကျမသိရနားလေအဲ့ခါကျတော့အမပြောတယ်ဟုတ်ပေချင်းအားတယ်လေပြောလိုက်တယ်ခဏနာမင်းနှစ်ခါလောက်ရှိပြီတဲ့အဲ့တော့ကျမပြောအေးဒီနေ့စနေနေ့တော့ကျမတော့အိမ်မှာတော့ရှိပါတယ်ဆိုအဲ့ခါကျတော့အဲ့ဒီတော်တော်စုမြင့်နဲ့သူရဲ့အမျိုးသမီးစမတော်ချယ်ရီတိုင်းရဲ့သူ့သမီးရဲ့သူ့သားမိ၃ယောက်ကယောက်ျားခဲ့ပြီးတော့မှကျမချာကြီးပြင်ဆင်ယူမယ်လို့ကြားတယ်တဲ့အဲ့နဲ့ကျမပြောတယ်အေးကျမအခုတော့မယူသေးပါဘူးလို့လိုပါသေးတယ်လို့9လ6လလောက်လိုသေးတယ်လို့ပြောတာအပြင်ဆင်ယူလို့ရှိရင်တဲ့ကျမတို့စီမှာလွတ်ပေးပါတဲ့ကျေးဇူးပြု၍တဲ့အဲ့နဲ့ကျမပြောကျမသိရတာသူတို့အကြောင်းမဖွင့်ဘူးအဲ့လိုမျိုးဟိုစားဖို့ international english စာပဲသူတို့တင်တယ်တီချာကြီးတို့စာကျမမတင်တတ်ဘူးလို့ကျမရိုးဒီအခြေခံကျောင်းစာပဲကျမတင်တတ်တာလို့ဆရာကြီးစာကျမမတင်တတ်ဘူးဆိုမဟုတ်ဘူးတဲ့ကျမတို့ကျောင်းဖွင့်မှာတဲ့အဲ့မှာလုတ်ပေးတဲ့ဆိုတော့မှနောက်ကသူကဘာပြောလဲဆိုလာစာပါတခါတည်းပြောမယ်ပေါ့နော်ကျမတခါတည်းဟိုစားပြောပြချမယ်တဲ့နှစ်သိန်းခွဲဆိုဟာပြရတယ်ကလည်းလာရကောင်းမြတ်တယ်ဘောတော့ပြရတယ်အလုံးကောင်းမြတ်တယ်ကျမခမှန်ထားတာကျမပြင်ဆင်ယူလို့ရှိရင်အပူဝင်လေး9000လို့ရပြီလို့ကျမအဲ့လိုမျောစဉ်းစားမိကြည့်ရပါတော့ဒါပေမဲ့ပြရတယ်ကလေပြင်ဆင်လည်းမယူသေးဘူးဒါပေမဲ့အဲ့လိုမျိုးဖြစ်ကောင်းကြီးရလေဟိုလှည့်ပြီးမှပေးတတ်တယ်ပေါ့နော်အဲ့ဆိုကျမတယောက်တည်းလည်းမဟုတ်ဘူးဒီမှာရှိတဲ့ညီကိုမောင်နှမဆရာသမားတွေအားလုံးလည်းပဲဒီလိုပဲမတူညီတဲ့ကောင်းကြီးမင်္ဂလာတွေအမျိုးနီးအဖုံဖုံနဲ့ရကြမယ်လို့ကျမယုံကြည်တယ်ဟိုစားဖျားတခင်ကအရန်ကျေးဇူးတင်တယ်ဖျားတခင်အလုံးကျေးဇူးတင်တဲ့စကားကလွဲရင်တခြားစကားလုံးမရှိလို့ဒါတကယ်ပဲရင်ထဲနဲ့လက်လေးကျေးဇူးတင်တယ်ဆိုတော့ကျမတက်တက်ခံခြင်းတယ်နောက်ဆုံးတစ်ချက်အနေနဲ့ကျမပြောမယ်ဆိုလို့ရှိရင်အခုကျမတို့ဒီအများသိရဲ့အတိုင်းပေါ့နော်ကျမတို့ဗမော်အတင်းတို့တင်းသားတွေဟာစစ်ဆောင်တွေဖြစ်ကြပါတယ်ဒီလူမျိုးစစ်ဖြစ်လာတဲ့အချိန်မှာကျမတို့ဆရာတော်ကိုကျမပြောထားတယ်ဆရာပြေးမယ်ဆိုလို့ရှိရင်လို့ကျမကိုအချိန်မျိုးလာခေါ်နော်လို့ဘယ်နေရာဖြစ်ဖြစ်လို့ကျမတို့ကအဲ့အချိန်ထိကကျမတို့ကကြောင်းတက်နေတော့နိုဝင်ဘာလဒီဇင်ဘာလ4 ရက်နေ့မှာတိုက်ပွဲစဖြစ်တယ်ကျမတို့က3 ရက်နေ့အထိကကြောင်းတက်တုန်းမှာကြောင်းမှာပဲရှိသေးတယ်ကြောင်းတွားလိုက်လာလိုက်အဲ့ဒီမှာရှိရခါကျတော့ဆရာကပြောထားတယ်ဆရာကျမကြောင်းမှာရှိနေကြောင်းမှာကျမကိုလာခေါ်ပေးနော်ကျမဒီလိုပဲကိုလွတ်ပဲကျမထွက်ခဲ့မယ်ပေါ့နော်ကျမနည်းနည်းဟိုကျမရဲ့ပစ္စည်းစာရွက်စာတမ်းလေးတော့အိတ်ထောင်ထဲမှာအမြဲကျမထည့်ပြီးမှရှောက်လွယ်သွားတယ်အဲ့လိုပြည့်တဲ့ခါကျတော့4 ရက်နေ့တိုက်ပွဲစဖြစ်တယ်9 ရက်နေ့မနေ့မှာကျမလည်းအဲ့မျိုးအတန်ဒီတအားမိလာတဲ့ခါမြို့ပဝန်းကျင်ဖြစ်လာတဲ့ခါကျမအိမ်ထဲမှာလည်းကျမအမျိုးသားဆုံးပြီးတဲ့ခါကျကျမတယောက်တည်းနေတယ်အဲ့ခါကျတော့ကျမအမျိုးသားရဲ့အမအပြူကြီး2 ယောက်ရှိပါတယ်ဆရာမဒေါ်မိုင်းရာဆိုတာဆရာရဲ့လက်တင်မှာတော့လာသူတို့ညီအမနဲ့ကျမတတအိတ်တယ်အဲ့ဒီကအဲ့မနေ့မှာဆရာကကျမလာပြီး9 နာရီလောက်ဖြစ်မယ်တင်တယ်အန်တီတဲ့အခုထွက်မယ်တဲ့အေးဆရာဘယ်လိုထွက်မလဲဆိုဘာနဲ့ထွက်မလဲလို့ပြောစံကင်နဲ့ထွက်မယ်တဲ့အဲ့နဲ့အန်တီရဲ့စံကင်ဒီစံကင်ဖြစ်ပါမလားလို့ကျမဟိုအဝေးကြီးဟိုရွာတွေပါလေကျမမစီးဘူးသေးဘူးလေအခုပြေးရမယ်ဆိုတာရွာလန်းဆိုတာကျမတဘောပေါက်တယ်ဆိုတာကျမရဲ့စူပါကပ်ကလေးနဲ့ပေါ့နော်အဲ့ဒါလေးဖြစ်မလားဆိုဆရာမြို့ထဲကထွက်ရင်ပြောတယ်ဆရာအဲ့လိုမျိုးပြောတယ်ဟိုအပြင်ရောက်လို့ရှိရင်တော့တမျိုးတမျိုးစီစဉ်လို့ရတယ်တဲ့အဲ့ဒါနဲ့ကျမလည်းကြပြကြအဲ့ဒီကတော့သူများတွေပြင်ဆင်ထားလို့ပြောတဲ့အခါကျတော့4-5 ထုတ်ပဲကျမထပ်ထားတယ်ဘာတွေထည့်ထားမှတော့မသိဘူးဒါပေမဲ့တကယ်ထွက်ရတော့မယ်ဆိုတဲ့အခါကျတော့ကြောဖို့အိတ်လေးတစ်ခုပဲကျမကောက်ထဲလိုက်တာပေါ့နော်ဒီအမှန်ဆိုလို့ရှိရင်ကျမရဲ့စံကေအနောက်မှာ2 ထုတ် 3 ထုတ်ချီလို့ရဒါပေမဲ့ခေါင်းထဲမှာဘာမှကျမတတိမရတော့အဲ့မနေ့မှအတန်လေးတအားမြည်တဲ့အခါကျတော့အဲ့ဒီကျမအိတ်တဲ့အမဘေဘီကနေနဲ့ဒီလိုနေလို့မဖြစ်ဘူးတဲ့တမင်တစ်လုံးနှလုံးတော့စားလိုက်တယ်အချက်ပဲမနေဖြုတ်ဟိုစားမြူချလိုက်တာပေါ့နော်ပေါ်ဖီဖြော်ထားတယ်စပွဲမှာဒီလိုပဲတင်ထားခဲ့ရတော့ကျမထွက်တော့မယ်လို့ဆရာတွားရအောင်လို့ပြောတယ်လို့ဆိုတော့ကြပြပြအဲ့ကြောဖို့အဲ့လေကောက်ချီမှာကျမတို့ထွက်ခဲ့ကြရတယ်ထွက်ခဲ့တော့ကျမ
super cup ဆိုတဲ့ခါကျတော့နေတယ်တများဆရာတို့စံကေဒီပါကြတော့ဟိုအနေနဲ့မြန်နေလေအဲ့ခါကျမြို့ပေါ်ကနေမှကျမလှမ်းကြည့်လိုက်တဲ့ကဟိုလမ်းအကွိတ်မှာပေါ့နော်ဆရာတို့ကိုလှမ်းမမြင်ရတော့ဒါမဲ့ကျမသဘောပေါက်တာတော့ကျမတို့ထွက်ပေါက်ဆိုလို့ရှိရင်အေယာဝတီမြစ်ကိုဟိုစားလှေနဲ့ကူးပြီးတော့မှဟိုဘက်ကကူးကြတဲ့လူတွေသုတ်ရှိမယ်အခုကျမတို့ထွက်မှာကကြောင့်ဒီတောင်ဘက်အေယာဝတီမြစ်ကဘေးနားလောက်ကနေပြီးတော့မှထွက်ကြမယ်ဆိုတာကျမသဘောပေါက်တဲ့ခါကျတော့ကျမအဲ့မြလိုက်သွားတဲ့ခါကျတော့ဟိုမြို့ပြင်ထွက်ခါကြီးမှာလမ်းကကျမတို့မြို့ကနေနှစ်ခွဖြစ်သွားဒါမဲ့တနေရာမှာတတ်ဆုံတယ်ဆိုတော့တည်အဲ့ခါကျကျမအဲ့မှာကဒါနေအဲ့စီဆိုင်ကြီးချစ်မှာကဒါကအဖိုးကြီးကျမတယောက်ကကျမကိုပြပေးလေဒီဘက်လမ်းဒီဘက်တာအဲ့စကအဲ့သွားတဲ့ခါကျမစီးသွားလိုက်တဲ့ခါကျလူကတော့တိတ်မရှိဘူးဒါပေမဲ့ဟိုစားချောင်းကူးမဲ့နေရာရောက်တဲ့ခါကျလူဒီဟာတကယ်ကိုလူပင်လေကြီးအိုးအပြစ်ကြီးပဲဖြစ်တဲ့ကအဲ့ချောင်းကတရားလေးတစ်ခုပဲရှိတော့တယောက်စီပဲဒီလိုကူးရတယ်ကူးတဲ့ကဆရာတို့ကကျမမမြင်တော့ဘူးဒါပေမဲ့ကျမဆူတောင်းတယ်ဆာလာ23ကိုတောက်လျှောက်ကျမရွတ်တယ်ပြုတ်ပြီးတော့ဆာလာ90တိတော့ကျမအမြည်ရွတ်ပဲတော်ကနော်ဟိုဘချောင်းကူးရတဲ့ခါကျဆရာတို့စောင့်နေတာတွေ့တယ်ဆရာတို့နဲ့ကျေးဇူးတော်ပဲဆရာတို့နဲ့ပြန်ဆုံတဲ့ကဆရာပြောတယ်ကျမကိုကဲဆက်သွားရအောင်အန်ဒီရဲ့ဟိုဆရာတို့ရှစ်သွားမယ်ပြန်အဒီနောက်ကနေပြလိုက်ခဲ့နော်အဲ့နဲ့ပြန်လိုက်သွားတဲ့ခါကျတော့နည်းနည်းလေးဟိုမြို့ပြင်တော်တော်လေးထွက်သွားတဲ့ခါကျလူတွေကလည်းဘယ်လမ်းသွားကြမှလည်းမသိတော့လူတွေကလည်းနည်းသွားပြီအဲ့ဒါမဲ့ကျမသိတယ်ဆရာတို့ကတော့ဒီရွှေကူကတာမန္တလေးဒီဘက်လမ်းစီးမယ်ဆိုတာသိတဲ့ခါကျတော့ကျမလည်းအမှဆူတောင်းတယ်အဲကျန်းစာရွပြမချလိုက်အိုးနောက်ဆုံးဆရာတို့နဲ့တွေ့မယ်မြင့်ကျင်းရွာနဲ့မြင့်ကျင်းမတိုင်ခင်ကရွာပေါ့လေအဲ့ကြားထဲမှာတောတော်တော်လေးဝေးတယ်ကျမနည်းနည်းသွားကြည့်လိုက်တယ်အဲ့တောဖြစ်တဲ့ကကျမပြန်လှည့်ပြီးတော့မှအဲ့မှာဟိုဆရာမတယောက်ကတူရလည်းပဲအလုပ်တက္ကသိုလ်ကဆရာမတယောက်နားထားတာရှိတယ်အဲ့ကိုသူတက်ရှာမယ်ဆိုမှကျမသူဆိုင်ဖွင့်ထားရကြားတော့အဲ့မှာတက်ရှာမယ်ဆိုတက်ရှာတဲ့ကကြသူ့တွေ့တဲ့ခါကျတော့ဆရာမကျမပြောအန်တီဘာလို့တယောက်တည်းလာခဲ့လဲဆက်မသွားနဲ့တော့ကျမတို့စမှာပဲနေလိုက်တော့တဲ့ကျမဟိုစားအဲ့မြကျင်းနာကစင်ကန်းဆိုရကြည့်တော့တွားကြည့်လိုက်အောင်ဆရာတို့ကျမကိုစောင့်နေမှတေးကြတယ်ဆရာတို့နဲ့တေးချပြောထားတယ်ဆိုဒါဆိုရင်အန်တီမစီဝါနဲ့ကျမပို့ပေးမယ်ဆိုမှအဲ့ဆရာမကျမကိုပြန်ပို့ပေးတဲ့အခါမှာဆရာတို့နဲ့တွေ့တယ်ဒါလည်းပဲဖျားတကယ်တစင်းပေါ့နဲ့ကျမကိုကူညီမဆတယ်ဒီလိုမျိုးအခက်ခဲတကယ်လည်းနဲ့ကြားကြည်စံကြားနဲ့ကင်မခဲ့တယ်ဖျားဆရာတော်တို့မိသားစုအဖြစ်ကျမကိုဒီလိုကယ်ထုတ်ခဲ့တယ်ဆိုတော့တိရှိနားလေရတယ်ဒါကိုလည်းပဲအထူးဖြစ်ဖျားတကယ်ကျေးဇူးတင်တယ်လို့ဆရာတော်မိသားစုလည်းကျမအထူးကျေးဇူးတင်တယ်အခုနောက်ဆုံးအထူးတစ်ဖြစ်ကျမကျေးဇူးတင်စကားပြောချင်တာကအခုဒီစောတိတော်အသင်းတော်ပေါ့နော်ဒါဆိုလို့ရှိရင်ကျမတို့ပုံမော်မိသားစုတွေကိုဆိုအမြဲတမ်းကိုရင်မဆဆိုကျမဟိုကမရောက်ခင်ကတည်းကကျမကြားတိရဒီနေရာပေါ့လေနော်ကျမပြလာခြင်းကအရင်ဦးဆုံးကကျမအတော်တယောက်ကစေယုံတက်ရင်တန်လန်းနဲ့သူ့သမီးကခေါ်ထုတ်ပြီးမှရန်ကုန်ကိုပေါ်သွားဆိုတယ်ဆိုတာကြားတဲ့ခါကျတော့မန္တလေးမှာရောက်တဲ့ဆရာတို့နဲ့တရနေ့နေပြီးတော့မှကျမရန်ကုန်ကိုအရင်လိုက်သွားတယ်ကျမအတော်စီအရင်လိုက်သွားမှရန်ကုန်မှာနေတဲ့အချိန်မှာဆရာတော်ရဲ့အမျိုးသမီးဆရာတော်ကကျမကိုပုံဆက်တဲ့အန်တီတဲ့အဆင်ပြေရဲ့လားတဲ့ကျမတို့စီမှာလာနေလို့ရတယ်တဲ့အေးလာနေမယ်လို့စာတင်လို့ရတဲ့နေရာရှိသလားကျမလည်းပြောတယ်ကျမစာတင်တာဝဒနာပါတဲ့စာတင်လို့နေရာရှိလားဆိုရှိတယ်တဲ့အနည်းဆုံးဒီ camp တဲ့ကိုမြီးလေးတွေရှိကြတယ်ပေါ့နော်9ယောက်အဲ့ရှိတယ်တဲ့သူတို့တင်ရမယ်ဆိုအဲ့ဒါဆိုတက်ခဲ့မယ်ဆိုမှကျမတက်ခဲ့တယ်အဲ့ဒီကနေမှကျမကြားရတာလေဒီအတင်းတော်ဟာဆိုရင်ကျမတို့မိသားစုကိုအင်မတန်မှနှွေးထွေးစွာကြိုးစုတယ်အမြဲပဲကြည့်ရှုစောင့်ရှောက်တယ်ကုညီမဆတယ်ကြွေးမွေးတယ်ဆိုတာကြားတည်းကကျမကြိတ်ပျော်တယ်တေးပြမတယ်ကျေးဇူးတင်တယ်အလုံးကိုတကယ်လဲဝမ်းသာတယ်ကျေးဇူးတင်တယ်ဘုရားခင်ဓမ္မကောင်းကြီးမင်္ဂလာတိထက်မကပို၍ခံစားပါစေဒီအတင်းတော်ဟာဆိုမှလေကျမအနုညွတ်ကျေးဇူးတင်စကားကျမပြောချင်ပါတယ်ပြီးတော့မှကျမတို့ကိုဆိုရှင်အစီအစဉ်တိုင်းမှာလည်းပဲကျမတို့ကိုတတိတရားနဲ့ကျမတို့ဗမော်မိသားစုကိုဖိတ်ခေါ်ပေးတဲ့အတွက်လည်းအထူးပဲကျမကျေးဇူးတင်ပါတယ်ဒီ
ဒီအမှုရာဒီကိုကျမပြန်တွေးလိုက်တဲ့အခါမှာလည်းပဲဒါဟာဘုရားသခင်ကကျမတို့ကိုပြင်ဆင်ပေးတဲ့ကောင်းချီးမင်္ဂလာပဲဆိုတော့ကျမတတိရတယ်ဘာလို့လဲဆိုတော့နည်းနည်းလေးပြန်ပြောမယ်ဆိုကျမတို့ကိုမျိုးကိုဒေတာမှာနေတဲ့အခါမှာဆိုလို့ရှိရင်ကျမတို့ဟာဆိုသူအင်ကိုဟာဒီလိုပဲဖျားရှိကိုတွားနော်လူမှုရေးကိစ္စရှိတဲ့အခါကျမတို့တွေးကြတယ်ဒီလိုပဲနေရတယ်ဒါပေမဲ့လေအခုဒီညာရောက်တဲ့အခါကျအထူးပဲကျမတို့ဘုံမိသားစုဟာဆိုလို့ရှိရင်တအိမ်ထဲလူပဲတမိသားစုလူမျိုးပဲတဝင်းထဲမှာအတူတူကလာနေထိုင်ရတယ်တယောက်နဲ့တယောက်မေတ္တာပြခွင့်ရတယ်ဒါဟာဆိုလို့ရှိရင်လည်းပဲဖျားခင်ရဲ့ပြင်ဆင်မှုပဲအင်မတန်ကြီးမြတ်တဲ့အရာလို့ကျမခံစားရပါတယ်ဒီလိုအခြေအနေဒါမဖြစ်ခဲ့ဘူးဆိုလို့ရှိရင်လည်းပဲကျမတို့ဟာဆိုရှင်ဒီလိုကိုမျိုးကိုရွာကိုဒေတာမှာဆိုလို့ရှိရင်ဒီလိုကိုသူ့ဖာတာတော့ပဲနေကြမှာပဲဒါပေမဲ့လည်းပဲဒီလိုအခြေအနေတွေဖြစ်လာတဲ့အခါကျတော့ကျမတို့ဟာတယောက်နဲ့တယောက်ပူးပြီးမှနီးနီးကပ်ကပ်နေရတယ်စွစွယုံယုံနေရတယ်ဆရာတော်တို့မိသားစုဟာဆိုလို့ရှိရင်ကျမတို့အတင်းတူအတင်းသားရဲ့မိဘတပွဲပေါ့အင်မတန်မှကျမတို့ကိုရင်ဝေသားသမီးကဲတို့နော်အဆဆအရာကိုညီမစားတဲ့မိသားစုဖြစ်တယ်ဆိုတာကိုကျမသိရှိနားလေရတဲ့အတွက်ဖျားတခင်ကိုအထူးပဲကျေးဇူးတင်ပါတယ်ဒီအရာတွေအားလုံးဟာကျမတို့ရဲ့အသက်တာမှာဖျားတခင်ပြင်ဆင်ပေးတဲ့အထူးဖြစ်ကျမတို့ဆိုအင်မတန်မှကြီးမားတဲ့ဖျားတခင်ထံမှကောင်းကြီးမင်္ဂလာဖြစ်တယ်ဆိုတာကိုကျမနဲ့အားလေရတယ်ဒါကြောင့်မို့လို့ဖျားတခင်ကိုအထူးပဲကျေးဇူးတင်တယ်ကျမတို့ရဲ့ဆရာတော်မိသားစုလည်းကျေးဇူးတင်တယ်တွတ်ထက်မကဒီအသင်းတော်ကိုလည်းကျမအထူးပဲကျေးဇူးတင်ပါတယ်ဆိုတာပြောရင်းနဲ့ပဲကျမညီကုန်းချုပ်ပါတယ်အားလုံးပေါ်မှာဖျားတခင်ကောင်းကြီးမင်္ဂလာချပေးပါစေကျေးဇူးတင်ပါတယ်တာဘလူဒနောမနေလောပစီဘစီဖိုဘာကီပညာတရမူဒနောမလောဝဟိခေါယနောပါလက်တန်လေခေါပလိုတာဥတာခုနေလောဒေါ်ခိနေပကလေတကိုစုတာထပ်ဖို့ဆက်တော်လောဒေါ်ဖဲတာထပ်ဖို့ဆက်တော်နေပကနာဟုဘတာတဝေလဖို့သူစာတမောတိတဖာဦးနေလောအစိုးနေပါလကလူထောနေဝဒုမဘူးမိဝရာဖို့မှုထိကုဖောနေလောဘာတာဘိုယောပစီနာဒိုမာလနဲ့အပွားနဆူရီဘာနဟေဘာဒါမခုလောလဲပတဟေဘူထောဘာထောနာဘလောဤပတဟေတဲ့ပစုရခောပါဘဲဆုစေကောတာမဘိုတေတဖာနေလောဆူရီတော့တူလာပါအော်လနတာတာခုကစောကဒူထောလက်ထောနေတကေဆူရီဒါမဘူတော့ဆူရီပွဲကိုဒီနာရတကေလဲခုမှုခေနာလောဘာတာဘိုယောအာမင်
တာဘလူဒနော်မနီလောပစိမစီဖိုမာကေပပိုသူစာတာမိုတိပါကိုဒီနော်ကလည်းလဲတေတာဥတော်မလာကပေါ်စာတာမိုးရွာလတာတေးလောဥတော်ဝမ်တီခေါပလူလာကလူကိုပစိပလဘမ်တီလူနော်မတော်ရင်တော့ပစိပလဘာစေကိုပခုပနာပရန်တရမ်တီဖာလေသူစနေကလမ်တီဖာစေကိုနီလောတော်ဒီနေ့တော့မူတူကညိုင်းနေဘဘူထောဘာထောကစားတာမိုးရွာလောက်ကစားတာမိုးရွာတန်လူခီဝီနေပညာအကောမမိုအဝဲဥစကောတော့ဟိတာပါအဝဲကွမှုပါစကောဘဝဲရွာပေါ်ကိုမှုရွာပါစောစီကိုဒီနောကတဲ့စကောနေလောတော့တနွေညိုင်းနေဒီမီဝရာလာကတဲ့တနွေတော့နေခမစားကနေပိုစကောတော့ဘူတီနောဆော့စရင်းနေလောမီစကောတာပူပါတင်ညာစကောနေလောတော့မူတော်ညာဤဘွာလာကစရဘွာလက်တာချုကဖာနေမီဝဲတာဘတရာတို့ထောင်းအောင်နေလောတော့တခုလဘလက်ဒီလက်တာချုကဖာဒီပါတော့ပစိပ္ပမကစားတံဘူရွာဒုနောမာလောဟိဘွာတခွက်တရဤချောကွာထွဲကွာဆိုကေဘွာကလေကိုပိုပါလောဂဘူလတာတပလီဟိုလောတော့တကဒီပါပစိပ္ပမစေကမူတော်ဤပညာတရာမူလောဝဲဒီခေါ်ရနောပါလက်တာလက်ခေါပလို့တာဥတာပူပစိပ္ပအောတော့ပစိပ္ပဆိုစေကတရာဒုလကကလကစရဘွာလတာထုကဖာဒီနေ့တော့ပစိပ္ပဆိုပါစေကတရာဒုမီဝေပတောပုတရာမီဝေကကလကမတကုတာလက်တာဆူစေကနေလောတော့ပစိပ္ပပါစေကဘွာလစရဘွာလက်တာဒေတာဥတိတဖာမီဝေတော့ဘွာလက်ဖော်နေဝဆက်ဖောခါတော့ဘွာလက်ဒုနေဝတာကိုမူကိုဒီနောကလည်းပစိပ္ပဘာဝမ်တေတုနောမပစိပ္ပဘာစေကပုံမူလဒုထနေဝတုမဘုစေကနေလောဒုနေယနေစိပ္ပစိဖဘာကေရွာပွားဝမူရွာပွားဆောဆွေကိုဒီနောကတဲ့လောဘဝေတနောလကစားတာဘူရတာလူပူတော့ဘဝေတနောလဆက်ကလုနေတော့ဘူးလောစာတာဘူရမတူတာဆွေတော်အနေကလောပါလေသူလို့တော့တူတာမခစညာတုကမနီโอเคဘူဒုပူဒာနေမေတ္တာဆေဆောဝါလတာတော့ပြန်ညာနေလောခေဘကတဝေတထုဖာထဲတဆတထုကပါအဆာကတောတပါကွေရလာဟောကိုလောနေတော်လောယလာရွာမေညာမပလာကရေယတာလောတာနာကိုတာကေမေမယာနောနေတုကပူတာလေပါစောယမလာတာမေတာအေလောတာတုကပါအဆကတော ခွေမတူပါလောဘတော်တိထားလက်တာပပတန်ဘောဆိုဆွေရပါစားပစီဘလူကီစာရွာဘလူဖို့ဒူမလောကပလိုလိုစာရွာဘလူဖို့တော့ကပလိုလိုကစာရွာဆွေပွားဟိုတော့ပတာအိုမူဒဘလေခေါပလိုပါမူနီမူတော်တိဖာဒဘူတော်တနညာစာရွာပူမီပွားဒပီမမူတော်ညာပပတော်ပွဲတော်တာဂီတာမတောက်စုခလီပွဲတော်စာရွာဘလူဖို့တော့ပစီဘလူကီစာရွာဘလူဖို့ဒူမလောတော့ဒီနေ့တော့တနည်းရှိကဒီမိဆာမူနီဆောဆွီတနည်းအတော့တော့ဘဲတော့ဘုဒ္ဓကိုဘာတကိုပါဝဲတော့ဒီနေ့တော့ပနာဟုမာတော့ပတရမူလေဝတာဥတာကပလလတာလေခေါပလိုတော့လေတာအမူအိုကေတိဖာပူရွာဘလူဖိုရွာတာရှူဝီတော့ရွာတာမဆတိဖာလို့တာအမူတန်လေခေါပလိုပူအိုအာဝဲတာတော့ဒီနေ့တော့အဝရှိကောဥရလေတာစီပလူကီစာဥရလေတာဥရလေတာကီတော်တော်ကီစာရွာဘလူတော့ဥရတာဟီခေါ်ဟီနိုလိုကီဥရဘဒိုနီဘာတာတာဂီတာဘာတော့ပတိညာမလို့စာရွာအေပွားတော့စာရွာရှုဂီပွားလို့တကလည်းပလောပကလေနာပဲတော့တကလည်းတာဖီတာမတာလည်းခေါပလို့ပူ
တော့တာအမှုတာခေါပလို့တာလေခေါပလို့အိုဝဲဒီလေမစနာကီတော့တာကိုတာခဲတော့အိုဝဲထဲလေမစနာကီတော့ကစားရအပလိဖို့တော့စားရတာမစတိဖာအိုဝဲတာလို့တာအမှုကိုဒီနွားတဲ့ဟိုတော့ပစိပလကီရအပလိဖို့တော့မလို့ဘာသာဘူးရောဆိုနေပလကလို့တာမတာဂီစာဘာစာပတန်တဲ့ဒုနေပါတိဖာခဲလေတော့ရှာဝိတာရှုတူလို့ဒုကနာတာသူဖာလေစတော့နာနီကီဘာသာဘူးဆိုဆွေရပါစားတော့ပစိပလကီစာရအပလိဖို့တော့မလို့တော့ဒလညာဤဒီမေခရီအိုဖလက်လာတော့မောခရီအိုဖလက်တာတခုတာခုတာခုတာဖို့တာမူတာဖို့တိဖာတော့ခဲဆိုနေပါပဲဖကိုဒီနွားတဲ့တော့ဘကမေပိုတိဖာလေပွဲတော့တခုတာခုသူဖိတာညောစီပလူစီထော့တက်စာတော့ကမူမလာပေါ်စာဥရတာဂီထော်တော့ကိစာလောတာအမှုဘောတော့သူဖိတာညောလောတကလည်းဘလောပကလေတာပဲတော့ရဆူမဆဘာတော့ဒီနေတော့ဒဘလခေါ်တော့ဘစီလူပါစာရအပလူဖို့နမခေါပလောကစာရအပလူဖို့တော့လောတနည်းညာဤတော့ဒီမီနီအကတလောလာတိစမဟောတော့ဒီနေတော့ခီထိုခီစီယနီတော့တနည်းညာတော့ကစားရဆွပါအခုတနည်းလောဟိုတော့ပစီပလူကီရွာပြဖို့တော့မလို့ပမင်းကွာကနာကီလို့တာအမှုတန်လက်ခေါပလို့ဘူးတော့ပစီပလူကီစားရပြဖို့တော့မလို့တော့တနည်းညာတော့ကစားရဆွပါနော်တော့ကစားရနေပါတူလို့ပါလို့ပတောက်အမှုတော့တာဆက်ရှင်တော့တောက်အမှုโอเคလေဘူးတော့ကစားရပေါ်ဆိုလက်တာတော့ပါဟိုတော့ပစီပလူကီစားရပြဖို့တော့မတော့လို့ဆိုတာလို့တောက်ဖို့တော့ခေါပလို့စားရပြဖို့တော့လက်စတော်နာရီတော့ဆိုင်ရွာဆိုဂီအောတော့ခီတိုခီစီယနီလက်တာတောက်ဖို့တာဖိတာမာတိဖာတော့မာတကုမာတော့ဒီနေတော့တောက်ဖို့တာဖိတာမာတာသူတာကလေဒီဖာခဲလက်စီကောတော့သူကလေမာတကုပါလို့ဆိုင်ရွာဘလူးဖို့တော့ခေါပလို့ကဆိုင်ရွာအတန်နေတော့ခေါပလို့ဆိုင်ရွာဆိုဂီအောတော့မာတကုပါတော့ပစာတော်လို့ပတနာဒိုတော့လေတောက်ဖို့ကိုနာကိုဒီနွားတဲ့တောက်ဖို့တိဖာဇာရလိုဒိုတတူလရှိတဲ့တော့ဝတိမာတကုဘာပဲတောက်ဖို့တာသူတကလေတာမာတကုတာတိဖာဒေါ်လတာအဖို့တာရတကလေတိဖာခဲလေပုကတော့ပစိပလူကီစာရွာဘလူဖို့တို့မလို့ကောဘလိုစာရွာဘလူဖို့ဟိုတော့ဒေါ်လတောက်ဖို့ရင်ဟိုတော့တာရတကလေတိဖာဦးအမတော့တာရတကလေတိဖာတော့ဒီနေတော့ဒေါ်လတာတိုလိုနေလို့တာမလို့တိဖာပူမီကီတော့ဒီနေတော့ဝတိလူတာရတကလေတော့တာသူတကလေလို့တော့ခိုးတော့လို့သူလက်တာတော့ဝတိကသူကလေဖိမာဝဲတာတိဖာခဲလေရွာဘလူဖို့တော့သူကလေမာတကုပါပဲဂီပါပါတော့ပတိမရှိကိုလို့တောက်ဖို့တော့လို့တာမူထော်ကဲထော်လို့ထော်အားထော်လို့စားဖို့တော့ပစိပလူကီရွာဘလူဖို့တော့မလို့ဘာသာဘဆိုဆွေပ်ဆောတော့တနိညာတော့ပါလို့မာတကုတာတော့ဒီနေတော့ဆိုပါကီတော့ပတရာတော့စီကိုတော့အဝဲလို့တာဟီနိုလိုတော့ဝဲလက်တာဤထွဲကွာထွဲတုကလေမာဝဲတာတိဖခဲလေပူတော့ဆိုင်ဟီအောတာချီတာတင်ညာနာပလလူဒိုပွေဒိုတော့တကူပကူတီလအချောတော့တိဖတော့ဝဲကပါတုကလေဝဲတာဆုညာဆိုဆိုင်ရဥတော့အောတော့ဒီနေတော့လေတင်ညာလေဝဲလက်တန်လေတာကိခဲလေပူမီကီတော့ဆိုင်ရဥတော့အောလေတာတကူဆိုတာဖိတာမာတော့လေတာလေကီဝဲတာတိဖတော့ဒီနေတော့အလအတာဟီခိုဟီနိုလိုဝဲတာတိဖခဲလေတော့ဆိုင်ရစာရွာဆိုရီအော်တော့စာဆိုလို့တာလေတာကီတော့လေတာပီတာမာတိဖာလို့ကဘာတုကလေဖိမာဝဲနာတိဖာခဲလေဘူးဘူတော့ရှိဖို့ခေါ်ဖို့တော့ကိုဒီနွားနေကိုပွဲတော့ရွာအပလူဖို့ရွာတာဆိုရီလို့နော်ခုတော့လေသူလေတာပွဲတော့သူခုတာခုသူပီတာညောလို့တောင်မှုခဲ့တော့ဒီနေတော့ဆိုပါကစီကောတောက်ဖို့ပါမကိုတာတိဖာတော့ကိုဒီနွားတဲ့တော့စာရွာဟီအောဒါတာဂီတာဘာဟီအောတာတီနိုတာတင်ညာနာပတော့ဒီနေတော့တာလည်းကဘာတုကလေဖိမာဝဲနာတိဖာခဲလေတော့ကမီဒါဟဲခေါပလကစတာတော့တုကလေမာတကူပါဝဲဘွေတော့တာအတာကွီဘွေတော့သူပလကတာပလကတော့ကမာတကူပါဝဲတော့လို့တာဖို့တာဖိတာမာတော့စဘောမူတာဖိတာမာတန်တို့တော်ဆုညာဝတော့ဆာရဆုဂီလာမောင်ကီတော့ဒီနေတော့ဆိုပါကီတာဖို့တိဖာတော့ကိုဒီနွားတဲ့တော့ဆာရဆုဂီတော့ဆွဲခေါပလတီလီတော့တနိညာလက်တာဖိတကူမာတကူတာတိဖာဘူးတော့ဒီနေတော့လေပေါ်မူရတော့ပေါ်ခွာရတော့ဒီနေတော့သူဘောတာစာတိဖာတော့ပနိဘောတာတော့စနိစကူတိဖာတော့လေတောက်ဖို့တော့ဒါရတကလေတိဖာဘူးတော့ဝတိမာတကုတာတော့ဘယ်တော့တာသူစုတာစုတော့တာမာတကုတာလို့တာသူတောက်ဖို့တော့စီဘလူကီစာရွာဘလူဖို့တော့မတော့ဒီနေတော့ဆန်ရွာဟိတော့ကိပါတော့ဟိအတာချီတာတင်ညာနာပလတော့တိဖာလည်းကပါသူကလေတော့ကပါမာတကုတာတိဖာဆုညာတော့ဆန်ရွာဥတော့
လောလောဝတိဓာတုတကလေတိဖာလောကဘာတုကလေဝေနာတိဖာစီကောကမိတိုင်းခေါပလုကဆာတော့လောကဘကေထောလောကေဆိုနေတာတုတဆုကလေအဝတိဝဒေါ်ဒီနေတုတောက်ဖို့ဝဒေါ်ဒီနေတုတာတာခုစောတာပိတာမလေအတာလေဆုညဝလောကဆာယွာဆုဝေတာညမဆဘာဆိုဝိမစီကောဒေါ်လေတောက်ဖို့ဒါတောက်ဖို့ဘုတိဖာကိုဒီနွားတဲ့လောကဆာဆိုပါလောမောယွာဘလူဖို့ယွာတာဆုကိဆိုဝတိဖာကလောဘာဝေတာလေဝတိကိုဒီနွားတဲ့လူဒေါ်ဒီကဆာယွာဟီအောဒါခွက်တာယာတာရှေတော့လောကဆာယွာဟီအောမူဒါဒီဖာတူတော့မေဖို့တိဖာလကတိညာနာပတော့ကိုတော်လက်တာဟိစကိစာကိုတော်လက်တာဟိထောတော်ကိစာကိုတော်လက်တာမလာပုကိစာလို့ဒါအုံမှုနဲ့လောကလင်းတာပဲတော့ဒီဆာယွာဟိအောဒါလာတိဖာတော့ဒီဆာယွာဟိအောဒါဆုတ်တော့ဒါခွက်တာယာတိဖာတူတော့ကိုတော့ဒါဟိစကိစာတော့ဒါမလာပုကိစာလို့လောကလင်းတာပဲတော့ဆာယွာဆုကိမဆောတော့ဒီနေတော့ဝတိလက်တာအုံမှုကလက်တာဖိအောင်မောက်ခဲလက်စကောတော့ကဘာဘလူပါဖို့မဆွေဆိုပါလေကစားမိဒါလေဆွာယာဘလူဖို့ဟိုတော့မိဒါလေကစားယူအတာနေအောင်ဟိုတော့ဝတ်တယ်လို့တာတနီပါတနီလက်တာဖိတာမတာအမှုကလေးကိဖိမဝဲနာတိဖခဲလေတော့ကစားယူဒုပုဖလမကောလီတာအတာတော့တာတကိတဝါဒါအတာတော့ကလူမျိုးတော့အမှုလေကိဖိမပါပဲတော့ကတိညာပါဝဲလေရွာရွာအတာမစတိဖနော်ရွာဘလူဖို့တိဖလမ်ဘောတိဖတော့လို့တာကိချောတော့ထော်ကီတော့တာရှိပလူကိစာတော့ဒီနေတော့လေတာအမှုကလေတာလေဆုညာတော့လေဟောကိုတာကောတာခဲတော့တာကွာစမတိဖာနော်ကိုဝင်ဒီလေကိုပဲထဲလေမဆန်ကီတော့မီပိုတိဖာလကဟိနေတာဂီတာမလဲစာတော့မီပိုတိဖာလဲတော့လေတာတော့ကစားလေတာအမှုကေတော့ကဒိုနီကီရွာတာခုလောပပလောတာအမှုတာလေဆုညာတော့ဆုဂီတာညောမစပနိကီဘာသာဝယဆိုဘာကီတာတာပူတာခုစောတာဖိတာမလောကဘာသုကလေတော့ကဘာမဝဲတာတော့ဆာယဝဘလူဖို့တော့ခီတိုခီစီယနီတော့လေတာခုစောတာဖိတာမတိဖာဝဲတယ်လေကုမာတကုတာတော့တော့လေနီလေကဟဲတော့ခီတိုခီစီခုတော့လေတာခုစောတာဖိတာမလေဝဲတယ်ကဘာဖိပါမတော့ကဘာသုကလေဝဲတာတိဖာခဲလေတော့ကမီတာဟဲခေါပလောကဆာတော့ကမီတာလောကဆာယအတာနေတော့ဒုကလေမာတကုပါပဲတော့ကမူထောကေတော့ဒုထောအထောဝဲတာလို့တာရွာပေါ်မူတာဖိတာမတာခုစောတာဖိတာမတိဖာစီဝန်စီကောရွာဆိုဝဲတာညောမစပါနိကီတော့တင်တော့ဆောပါမစီကောဘာလဲမတင်ညိုင်ဘာလဲခလုနီပါနီပလစကီနော်ကိုဒီနွားတဲ့မော်ရွာဘလူဖို့တော့ရွာတာရှုကေဆိုဝတိဖာကလုံးပါပဲဝဲတဲ့ဥတော်လက်တာကီတော်တော်ကီစာရွာဘလူဥတော်လက်တင်နော်လောဥတော်လက်တာဟိနေတာကီတာဘာလဲကစားတော့ကလေးဆုညာလက်စာရွာကီပါတော့လေတာလေလူတော့လေနော်ခိုလေသူလေတာတော့ပါလေမထွေးမခါတော့တိဖာကိုဒီနွားတဲ့မော်ရွာဘလူဖို့တာရှုကေတမီကောကလုံးပါဝဲတာလေဝဲတဲ့ကိုဒီနွားတဲ့လူကတိရှိကိုရွာရှုကေမဆဘာတော့ဒီနေတော့တင်တော့မရှိကောပါလေမကွာစမေတော့တာရှုတာစာဒီဖာကိုဒီနွားဒီရှိကောဘဆိုဆိုပါလို့လောကဆိုင်ရွာရှုကေတာညောမဆဘာတာလေဝဲတိတူပါခေါ်ပါဝဲတိဖာခဲလေတော့ဘတိတင်ညာနာပဝဲခဲလေမဆန်ကီတော့ရွာတိတင်ညာဝဲတာဟုတ်တော့လောကဆိုင်ရွာတာလေဝဲတိတူပါခေါ်ပါဝဲနာတိဖာခဲလေပူလောကဆိုင်ရွာရှုကေအောလောကဆိုင်ရွာကမမလာကီအောလောကဝဲတိကဒုနိကီတာအဆုကလီတာဂီတာဘာတော့လေရွာအပလူဖို့ပူတိမဆလာဘာနိကီဘာသာဝဆဆူယပ်ဆာတော့လေမတင်ညာဤလောလေတာဖို့ဒါမူတကုမတ်ကုတော့ဒါဟိုဒီဇောစီဒါရတာကလတိဖာခဲလေမီကီတော့တနိညာလေတာဘူးထောဘာထောကစားဒါရတာကလတိဖာခဲလေတော့ဒီနေတော့တာကစောတိဖာလေပကနာဟုတိဖာခဲလေကမီတာကောဘလကစားတော့ကမီဒီကစားယူအနုတီတော့နုနာဟုပဲတာအတူတော့ဘကတီတင်ညာနာပဝဲတော့ဘကဟိနေတာဂီတာမတော့ဘကမေဖို့တိဖာလေကဆိုမှုဆိုကလေပတာလေဆုညာဝရွာရှိုရတာညမစပနိကီဘာယောတော့မူတော်ညာအေတော့ပလဲဟဲတော့ပုဒ်ကိုဘာဒကိုတာတိဖာကိုဒီနွားတဲ့တော့ဒီနေတော့ပလဲဟဲတော့ပုဒ်ကိုဘာဒကိုကောဘလိုလိုအွန်လိုင်းတိဖာကိုဒီနွားတဲ့တော့ရွာဘလဖို့ရွာတာရှုရဒမီကောကလောဘာဝဲတာလဲဝဲတိကိုဒီနွားတဲ့လို့တော့ဒီနေတော့မေဖို့တိဖာလဲဥတော်တမန်လောပေါ်စာလဲတာအမှုတော့အာနေဒီလောဥတော်လက်တာဟိရှကိစာတော့ဥတော်ပွဲတော့ဒါတခုတာခုဒါသူဖိတာညောလို့ဒါရီလိုကစားအပူစကောရွာရှိုရတာညောမစပန်ကီလာလာဂူတကမာတာဂီဆာမစာတိဖာခဲလေလို့စာဝိတဆုဒီလိုတော့ဒုနပ်တာသူပါလဲစတော့နဲ့ခေါပလိုလို့ခရစ်စာမီတာအပပတာဘိုဆောဆူရပါစာ
လောကကနီမောလဘကဆာယေရှုခရစ်အပလူအဖို့ဘာကဆာယောအတာအန်ဒိုတာမူဆောဆွေအတာရေလိုမူလို့ကျွာတော့ဂါတကခေါ်အပလူတူဖို့တော့ W တာရှုကွေဆိုဝါတိဖာဒေါ်ဒီနေတို့ခရစ်အဖလေ W တာရှုကွေဆိုဝါတာတခုတာခုတာမူတာဖို့တိဖာမိကေဒေါ်လုံးနေတော်လာတော့ယောအတာရှုကွေဆိုဝါတိဖာမောကလောမဝဲတာလို့ပွဲကိုဒီနွားတဲ့အလို့တော့ခေတော့ဆုညာဆူဆူခခနိကေ အာမင်ကဲ Merry Christmas Merry Christmas God bless you always. May God bless you always. May God bless you always. May God bless you always. မောရဆိုကေသူကိုဒီနွားတဲ့တော့ရနီလအကေတော့ဒီနေ့တော့ရွာဘလူဖို့ရွာတာဆိုကေဆိုဝါတိဖာတော့မောကလောဘာပွဲကိုဒီနွားတဲ့လို့တော့ကိုတော့လို့တာဘလူတာဖို့တာဆိုကေဆိုဝါတိဖာခဲလေတော့ကိုကဒုန်ဒီမှာပဲတော့ပဲတော့တာခုတာဆိုကေဆိုဝါကိုနေမိတာဆိုဝါနီလောမောတာဘလူ Thế này cái là chết pinเลยđúng không? Không sai à?